အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပေးသက်တွေအားလုံးမင်္ဂလာပါ။ဒါကျွန်တော်တို့ခုရာသီအစမှာ Flying Color ဖြစ်နေတဲ့ရာဒီ Jurgen Klopp အထွက် Arne Slot ရဲ့ Liverpool အသစ်မှာဒါအခုတကယ်ကိုခြေစွမ်းပြပြီးတော့အမြဲတမ်း Liverpool အတွက် reliable ဖြစ်တဲ့သူက Mo Salah ပဲ။ဒီနေ့ရာသီမှာရာသီအစအစောပိုင်းပေါ့လေခုသူတို့ Liverpool က6ဘွဲ့ကံပြီးပြီ။အဲ့6ဘွဲ့မှာဒီအစောပိုင်း5ဘွဲ့6ဘွဲ့လောက်မှာ Luis Díaz ကတော်တော်ကိုကောင်းတယ်။ဒါပေမဲ့အခု Luis Díaz ကနည်းနည်းလေးပြန်မှိန်လာပြီးတော့အရင်လိုခြေစွမ်းနဲ့ဒါလီဗာပူးရဲ့တကယ်အတိမိန်ခရာကစားမှဖြစ်စွမ်းဆောင်တာကမူဆာလာပြန်ဖြစ်လာပြီ။တော့ရာသီစပိုင်းလေးမှာဆာလာကောင်းတာတော့ကောင်းတယ် DS ကသူတပူကောင်းပြတယ်အချိန်မှာဒါပေးသက်တည်းက DS ဖြစ်နေတဲ့အချိန်မှာမူဆာလာကသူ့ရဲ့စွမ်းဆောင်ရေးတိုင်းပဲ။အခုဒါဒီချန်ပီယံလိမှာပေါ့လေအခုနောက်ဆုံးကစားခဲ့တဲ့ဒီဘိုလိုညာနယ်ပွဲမှာတကိုးသွင်းတကိုးဖန်ပြီးတဲ့အချိန်မှာဒါချန်ပီယံလိမှာမူဆာလာကစုစုပေါင်း45ဂိုးရှိပြီးတော့ဒါအာဖရိကကစားမတွေထဲမှာချန်ပီယံလိ45ဂိုးနဲ့အများဆုံးသွင်းနိုင်တဲ့စံချီတင်လိုက်ပြီဒီဒီဒရော့ပါရဲ့သွင်းဂိုး30ရဲ့ဆမ်ဝဲဦး30 44ဂိုးရဲ့ဆမ်ဝဲဦးတူရဲ့30ကိုကျော်ပြီးတော့သူကအများဆုံးသွင်းလိုက်ပြီဒါကတော့လီဗာပူးအတွက်မူဆာလာကတကယ်ကိုနှစ်ချိုဝိုင်းနဲ့တကယ်ရွှေပဲသူစရောက်တဲ့2017-18ထဲကနေလက်ရှိချိန် consistently လီဗာပူးတိုက်စင်မှာအားကိုးရတယ်လီဗာပူးရဲ့ fear factor ကသူပဲလီဗာပူးနဲ့ကန်ရင်ဆာလတ်ကတစ်ချိန်မို့တစ်ချိန်မှာပွဲပြီးတော့နောက်တစ်ခါသူက big game player ပွဲကြီးတိုင်းမှာအမြဲတွင်တယ်တကယ်အဲ့ညာတောင်းပွဲမှာ okay အရင်လိုသူဒီအရင်လိုအဲ့ cut inside လို့ပြီးတော့တောင်းနေကိုကန်တဲ့အလုံးကမဝင်တာတော့များလာပြီဒါပေမဲ့သူ့ရဲ့ treatment ကအမြဲနဲ့ရနေတော့မယ်မခလာစာကိုပေးလိုက်တဲ့ဖန်တီးမှုရဲ့သူ့ရဲ့ vision now သူတွင်းသွားတဲ့သူ့ရဲ့အရေးသွေးကိုကတော်တော်ကောင်းတယ်အခုမိုဆာလာကအခုဒီနေ့ရာသီမှာ6ဂိုးတွင်းနဲ့6ဂိုးတွင်း5ဂိုးဖန်တီးပြီးတော့ဒီ6ဂိုးမှာ11ဂိုးပေါင်ပတ်သက်ထားတယ် so salas နဲ့ပတ်သက်လို့ကျွန်တော်အမြဲတမ်းချီးကျူးရမယ့်အချက်ကဘာလဲဆို consistent ဖြစ်တာ so သူ့ကိုစခေါ်တဲ့ 2017-18 ရာသီမှာတရာသီလုံးမှာ44ဂိုးတွင်းတယ်နောက်ဒုတိယရာသီမှာ28ဂိုးသွင်းတယ်တတိယရာသီမှာ23ဂိုးသွင်းတယ်ပြီးတော့မှ30 32 32 2ရာသီစက်တိုက်သွင်းပြီးတော့မှဒါပြီးတော့မှသွင်းဂိုး30ဂိုးလီဗာပူးစတရိုက်ကဖြစ်တဲ့ရာသီမှာသွင်းပြီးတော့မနစ်ကသူ25ဂိုးရတယ်မနစ်ကတော့သူကစားပါဘွားမှာဒီလီဗာပူးရောက်ပြီးတဲ့အချိန်မှာဒုတိယအနည်းဆုံးပေါ့လေဒါ19 20ကိုဗစ်ကာလမှာသူ23ဂိုးပဲသွင်းတယ်ဒါပေမဲ့မနစ်က25ဂိုးသွင်းမယ်အခုဒီရာသီမှာသူ6ဂိုးသွင်းပြီးသွားပြီဆိုတော့လီဗာပူးအတွက်ပရီးမီယာလိမှာ256ပွဲမှာ259ကိုတွင်းပြီးတော့358ပွဲပြိုင်ပွဲဆုံးမှာ219ကိုတွင်းထားတယ်။တကယ်အရေးသွင်းမြင့်တဲ့ကစားမဖြစ်ပြီးတော့ဒီကစားမကတကယ်အားကိုးရတာ။အခုဆိုရင်ပြဆာလတ်ကဒါသူ့ရဲ့ဖန်တီးမှုကိုကျွန်တော်ချီးကျူးနေတာ။နောက်တစ်ခုကဒါ2018-19မှာပရီးမီယာလိမှာဖန်တီးမှု10ကြိမ်လုပ်တယ်။18-19မှာ8ကြိမ်လုပ်တယ်။19-20မှာ10ကြိမ်လုပ်တယ်။20-21မှာ5ကြိမ်လုပ်တယ်။21-22ကဒါ73ကြိမ်လောက်တဲ့အဲ့နှစ်ကသူရွှေဖနှတ်ရောဒါဂိုးရဖတ်တီးမှုရောနှစ်ခုလုံးကိုတွဲရပြီးတော့မှ20ပြီးခဲ့တဲ့2022-23မှာ12ကြိမ်ပြီးတော့ပြီးခဲ့တဲ့နှစ်က10ကြိမ်ဆိုတော့ပရီးမီးယားလိမှာမိုဆာလာက minimum 10ကြိမ်ပဲဒါသူ့ရဲ့ rate ပဲအဲ့ဒါကဘာဒီနှစ်ရာသီအတွင်းမှာသူ4ကြိမ်တော့ဖန်တီးမှုလောက်ထားပြီးပြီဒါပရီးမီးယားလိမှာနော်တခါချန်ပီယံလိကိုသူ့ရဲ့ record ကြိမ်တော့ချန်ပီယံလိမှာတော့သူအများကြီးတော့မလုံနိုင်ဘူးဖန်တီးမှုဒါပေမဲ့ပြောချင်တာဒီကစားမကတကယ်အားကိုးရတယ်ကျွန်တော်ကတော့အခုလီဗာပူးပြည်သက်တွေနေရာမှာကြည့်မယ်ဆိုရင်တော့ကလပ်ဘက်ကတစ်ဖက်ကို3သိန်းခွဲရှိနေသည့်တိုင်အောင်ဆာလတ်ကိုအနည်းဆုံး2နှစ်တိုးတင်တယ်အခုသူဂျွန်ကြမှာသူ33ပြည့်ပါပဲအခုကသူက32နှစ်ဒါလီဗာပူးပြည်သက်တွေနည်းနည်းစိုးရိမ်ကြကပြီးခဲ့တဲ့ရက်ပိုင်းကမဖို့ပြတဲ့ဆိုဒီကလပ်အသင်းတစ်သင်းကဆာလတ်ကိုဒါတဘောတူညီမှုရတယ်ပါညာပြောထားပြီမဲ့ကျွန်တော်ကတော့လီဗာပူးကိုစက်နေမယ်လို့ထင်တယ်လီဗာပူးကသူ့ကိုလိုအပ်တယ်လီဗာပူးကโอเคနောက်ရာသီဆိုရင်တော့မပြောတတ်ဘူးဒါပေမဲ့နောက်ထပ်တရာသီလို့ရှိမယ်ဆိုတော့လီဗာပူးအနေနဲ့သူ့ကိုဗန်ဒိုက်ဆိုအခု3နှစ်သက်တမ်းလို့တောင်းတယ်ဗျာကျွန်တော်ထင်တော့လီဗာပူးကဆာလတ်ကိုအနည်းဆုံး2နှစ်ပေးလိုက်အခု32 33 34 okay 34ကြာရင်တော့ပတ်စံလိုချင်ဆိုပြီးတွားလိုက်ဆိုတော့လီဗာပူးအတွက်တကယ်ဒါဘယ်လိုပြောမလဲအရန်အရေးပါတယ်ကစားမအဖြစ်ဒါ consistently เนาะဘယ်နှစ်နှစ်ရှိပြီလဲတစ်နှစ်နှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ်ခြောက်နှစ်ခုနှစ်နှစ်ကံပြီးဝင်တာ၈နှစ်မြောက်800ဒီစက်တိုက်900ဒီစက်တိုက်သူ့ရဲ့ level ကဒီတိုင်းပဲထားပါတော့ပထမဆုံးຢာဒီ twin ကို40တော့မကြော်တော့ဘူးဒါပေမဲ့ twin ကို30ကြော်တာက100ဒီ200ဒီ300ဒီ400ဒီ900ဒီမှာ400ဒီ twin ကို30ကြော်တာတော်တော်လေးကောင်းတယ်ဆိုတော့ Salas ကရက်တကန် Liverpool ရဲ့တကယ် superstar တကယ် captain ရှင်တကယ်အရေးပါဆုံးကစားမဖြစ်ဆက်ပြီးတက်တီးပြနေစေဖြစ်ပါလေအားလုံးကျေးဇူးတင်ပါတယ်